Myanma platform ပရိသတ်ကြီး အားလုံးပဲ မင်္ဂလာပါ Myanma platform ပရိသတ်ကြီး အတွက် အပတ်စဉ် တင်ဆက်ပေးနေကြ Please it don't know အစီအစဉ်လေးကနေ ပြန်လည် ကြိုဆိုလိုက်ပါတယ် ဒီတစ်ပတ်မှာတော့ တစ်ပင် အမြစ်တွေလို့ ခြေလက်တွေမှာ မာကျော်တဲ့ အမြစ် အတက်တွေထွက်လာတဲ့ တစ်ပင် လူသား အမျိုးသား အကြောင်းကို တင်ဆက်ပေးပါမယ် Tipping Lutalo Name Pitare, Bangladesh Ga Amutaha, Tuye Chile Dima, Tippin a Midwillo, Major Tangdine a Mi, a Dadwe Twala Ragani, Dita Bobido, Najim Muri, Makanza Chinolo, Ledrigo, Piatau Pichinibari. နှစ်ထောင်ဆတ်ချာခုနှစ်ကလေးကနေခွဲစိတ်မှုပေါင်း30ထက်မနည်းလောက်ခဲ့ပူပြီးတော့သူရဲ့ရှာရှာပပခန်းစားရတဲ့လက္ခဏာဆန်းတဲ့ယောဂါကြောင့်သူရဲ့တစ်ပင်အမြင့်လို့ဖြစ်လာနေတဲ့လက်တွေကိုဖြတ်တောက်ပြစ်ချင်နေတယ်လို့သိရပါတယ် ဒါကမျိုးတော့တောင်းပိုင်းခုနာစီရင်စုခြေရွာမှာနေထိုင်တဲ့အပူပါဂျန်တာလို့အမည်ရတဲ့အသက်20ရှစ်နှစ်အရွယ်ဘင်္ဂလားဒေ့ရှ်အမျိုးသားတဦးရဲ့လက်ချောင်းတွေနဲ့လက်ဘဝခြေချောင်းတွေမှာတစ်ပင်အမြင့်တွေလို့မာကျော်တဲ့အတက်တွေထွက်လာနေတာဖြစ်ပါတယ် ကျွန်တော်ဒီလက်တွေကနာကျင်နာကိုတိထပ်ပို့ပြီးတော့မခန်းစားနိုင်တော့ပါဘူးညာဘက်တွေဆိုရင်အိတ်မရဘူးဆရာဝန်တွေကလည်းလိုက်မေးကြည့်တယ်ခန်းစားရတာနည်းနည်းတတ်တာပေါ့ကျွန်တော်လက်တွေဖြတ်ပြင်ရင်ကောင်းမလားလို့ပါလို့ AFP သတင်းစာတို့ဖြေကြားခဲ့ပါတယ်။တစ်ပင်လူသားလက္ခဏာလို့နာမည်ပေးထားတဲ့အပီဒါမော်ဒိုင်းဆပ်ပလာစီရာဖာရစီဖော်မီလိုကော်ပီရှာပါတဲ့ရောဂါလက္ခဏာဆန်းလို့သိရပါတယ်။ဒီလက္ခဏာဟာခန္ဓာကိုယ်တွင်းရောဂါတိုက်ထုတ်ပေးတဲ့စနစ်ကိုထိခိုက်စေကာပိုးဝေရောက်ခြင်းဖြစ်စေတာဖြစ်ပါတယ်။အနည်းဆုံးတော့သူကနာကျင်မှုတွေကနေလွတ်မြောက်သွားမယ်ပေါ့။အခုကငရဲလိုခန်းစားနေရတာလို့မိခင်ဖြစ်သူကဆိုပါတ
Yare, Yoga, Lakana Pika, Pajanaga, Tuya, Patamason, Sewa, Kutamu address, Seyoma, Nanila, Nikayare, Lutiavare. Tuya, Quese Mumaloke, Tenot, Dama, Lulobe, Nitanjamare, Tenot, the Mille Gole, Gongong, Pui Pachimare, Lu Suvare.